တရုတ်အနေနဲ့ထိုင်ဝမ်ကိုပိုင်ဆိုင်ကြောင်းကြေညာနေမယ်ဆိုရင်19ရာစုကရုရှားကိုပေးရခဲ့တဲ့နယ်မြေတွေကိုလည်းပြန်လည်တောင်းယူတင်တယ်လို့ထိုင်ဝမ်သမ္မတလိုက်ချင်းတေကထိုင်ဝမ်မီဒီယာတစ်ခုနဲ့ပြုလုပ်တဲ့အင်တာဗျူးမှာပြောကြားခဲ့တယ်လို့ရိုက်တာကဖော်ပြခဲ့ပါတယ်။တရုတ်ဟာဒီမိုကရေစီနီးကျအုပ်ချုပ်နေတဲ့ထိုင်ဝမ်ကိုသူ့ရဲ့နယ်မြေတစ်ခုအဖြစ်ကြေညာထားပြီးလိုအပ်လာရင်အင်အားသုံးသိမ်းယူသွားမယ်လို့မကြာခဏပြောကြားခဲ့ပါတယ်။ဒါပေမဲ့လည်းထိုင်ဝမ်အစိုးရကတော့အဲ့ဒီပြောကြားချက်ကိုညှင်းဆိုခဲ့ပြီးထိုင်ဝမ်ဒေသခံတွေကမိမိတို့အနာဂတ်ကိုမိမိတို့ကိုယ်တိုင်သာဆုံးဖြတ်မှာဖြစ်ကြောင်းတုံ့ပြန်ခဲ့ပါတယ်။စက်တင်ဘာ1ရက်ကထိုင်ဝမ်ရုပ်သံတစ်ခုနဲ့ပြုလုပ်တဲ့အင်တာဗျူးတစ်ခုမှာလိုင်ကတရုတ်ရဲ့နယ်မြေအများပြားကိုရုရှားအင်ပါယာထံပေးခဲ့တဲ့1858ခုနှစ်က Treaty of Aigan အမည်ရှိသဘောတူစာချုပ်အကြောင်းကိုပြောကြားခဲ့ပါတယ်။အဲ့ဒီသဘောတူညီချက်ကိုတရုတ်ရဲ့ချင်းမင်းဆက်ကအတည်ပြုဖို့ညှင်းဆိုခဲ့ပေမဲ့နှစ်နှစ်အကြာမှာပြီးကင်းညီလာခံ Convention of Peking မှာအတည်ပြုခဲ့ပါတယ်။အဲ့ဒီစာချုပ်ဟာ19ရာစုကတရုတ်နဲ့ပြည်ပအင်အားကြီးနိုင်ငံတွေနဲ့ချုပ်ဆိုခဲ့တယ်။မျှတမှုမရှိတဲ့စာချုပ်တွေတဲကတခုအပါအဝင်ဖြစ်ခဲ့ပါတယ်။တရုတ်ကထိုင်ဝမ်ကိုတိုက်ခိုက်သိမ်းပိုက်ချင်နေတာကထိုင်ဝမ်မှာရှိတဲ့လူပုဂ္ဂိုလ်တဦးတယောက်ကြောင့်ဒါမှမဟုတ်နိုင်ငံရေးပါတီတခုကြောင့်မဟုတ်ပါဘူး။နယ်မြေတည်ထောင်ခိုင်မြဲရေးအတွက်လည်းမဟုတ်ပါဘူးလို့လိုင်ကပြောကြားခဲ့ပါတယ်။နယ်မြေတည်ထောင်ခိုင်မြဲရေးအတွက်သာဆိုရင် Treaty of Aigan စာချုပ်အရရုရှားကိုပေးထားတဲ့နယ်မြေတွေကိုဘာလို့ပြန်မတောင်းတာလဲ။အခုချိန်မှာရုရှားကအားအနည်းဆုံးအခြေဖြစ်နေပြီလေလို့လိုင်ကပြောကြားခဲ့ပါတယ်။ချင်းမင်းဆက်လက်ထက်ချုပ်ဆိုခဲ့တဲ့အဲ့ဒီစာချုပ်အရတရုတ်အနေနဲ့ရုရှားထံကနေမီတွေကိုပြန်တောင်းနိုင်ကြောင်းဒါပေမဲ့ပြန်တောင်းခဲ့တာမရှိကြောင်းအဲ့ဒါကြောင့်ထိုင်ဝမ်ကိုကျူးကျော်ဖို့ဆန္ဒရှိနေတာဟာနေမီတည်ထက်ခိုင်မြဲရေးဆိုတဲ့အကြောင်းပြချက်ကြောင့်မဟုတ်ကြောင်းလိုင်ကဆက်လက်ပြောကြားခဲ့ပါတယ်။အမှန်တကယ်အဖြစ်တရုတ်ဟာထိုင်ဝမ်ကိုသိမ်းယူဖို့ဆန္ဒရှိနေခြင်းဟာစီးမြင့်အခြေပြုနိုင်ငံတကာအခင်းကျင်းကိုပြောင်းလဲဖို့ဖြစ်ကြောင်းလိုင်ကပြောပါတယ်။လိုင်ရဲ့ပြောကြားချက်နဲ့ပတ်သက်ပြီးတရုတ်ရဲ့ထိုင်ဝမ်ရေးရာယုံကမှတ်ချက်တစုံတရာမပေးသေးတာပါ။တရုတ်အစိုးရကတော့ထိုင်ဝမ်ဟာရှေးဟောင်းကာလတွေကတည်းကတရုတ်ရဲ့နယ်နိမိတ်တစ်ခုဖြစ်ခဲ့ကြောင်းပြောကြားထားပါတယ်။